အဲ့တော့အခုလက်ရှိပိုင်းကတော့ဒီ PP ဘက်ကောမိုင်းနာဘောက်ကိုရလာတဲ့ data အချက်လက်ပေါ့နော် voltage တွေ current rating တွေဒါတွေအားလုံးကိုကျွန်တော်ကဒီအဲ internet ပေါ်မှာ monitoring လုပ်မှာဖြစ်တဲ့အတွက်ကြောင့်အာဒီ internet ပေါ်တင်ဖို့အတွက်ဒီ analog ပေါ့နော်ဒီ data monitoring device ဟလာ data logger ပေါ့အဲ့ဒါနဲ့ကျွန်တော်တို့ချိန်မှာဖြစ်ပါတယ်ချိန်တဲ့နေရာမှာတော့ဒီ PP ကောမိုင်းနာဘောက်ဆဲမှာပါတယ် RF485 ဒီမှာ B နဲ့ A နဲ့ရှိတယ်အဲ့ဒီကောင်နဲ့ကျွန်တော်တွဲပြီးတော့မှဒီ analog ဒီ data logger နဲ့ကျွန်တော်တွဲပြီးတော့ချိန်မှာဖြစ်ပါတယ်အဲ့တော့လက်ရှိဒီ address ရဲ့ PV combiner box ကတော့မြင်တဲ့အတိုင်းပဲကျွန်တော်ပုံမှန်တွေ့နေကြဟာလာရိုးရိုးဒီ PV combiner box တွေနဲ့မတူဘူးသူထဲမှာတော့သက်ဆိုင်ရာဒီ safety တွေကတော့ fuse တွေရော circuit breaker တွေရော SPD တွေရောပြီးတော့ဒီထဲမှာ control board တွေရောအကုန်လုံးပါတယ်ပေါ့နော်တော်တော်လေးကိုတသက်ရဲ့ရဲ့ကြစ်ကြစ်လစ်လစ်ရှိတာကိုသွားတွေ့ရတယ်အကုန်လုံးကိုလည်းလုံးတဲ့အခါမှာဒီ communication line နေနဲ့ပဲအဲ့တခုနဲ့တခုချိတ်ဆက်ပြီးတော့သွားတာကိုမြင်တွေ့ရလိမ့်မယ်အဲ့တော့လက်ရှိဒီ address ကျွန်တော်ဟာစနစ်မှာတော့ကျွန်တော် PV combiner box နေနဲ့နှစ်ပေါက်သုံးထားတယ်ဒီဘက်မှာလည်းတစ်ပေါက်ပေါ့နော်အဲ့တော့ဒီဘောက်ကလည်းအတူတူပါပဲဟိုဘက်ကတိုင်းပါပဲအတူတူပါပဲနော်အဲ့တော့ဒီနှလုံးကိုကျွန်တော်တို့က485ချိန်မယ်ချိန်ပြီးတော့ခုနပြောတဲ့ data logger နဲ့ထပ်ပြီးတော့ချိန်မယ်ချိန်ပြီးတော့ online ပေါ်မှာကျွန်တော် monitoring လုပ်လို့ရအောင်လုပ်တော့မှာဖြစ်ပါတယ်အဲ့တော့ဒါကတော့ပထမဆုံးဒီဘိုင်း PV combiner box နဲ့ကျွန်တော် analog ဒီ data logger နဲ့ချိန်တဲ့အပိုင်းမှာဒါတက်ထားတဲ့ပုံစံဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကြိုးနှစ်ချောင်းသွားထားပါတယ်ပထမတစ်ချက်ကတော့ B နဲ့ A နဲ့ပေါ့နော်နှစ်ကြိုးသွားထားတယ်အဲ့နှစ်ကြိုးကဘယ်သွားမှာလဲဆိုတော့ခုနပြောတဲ့ data logger ကိုသွားမှာဖြစ်ပါတယ် data logger မှာတက်တဲ့အပိုင်းကိုကျွန်တော်ဆက်ပြီးတော့ပြောပြပါမယ်